တင်တဲ့သိမိသားစုချမ်းမှာဖို့တော့အလွယ်ဆုံးအချက်ပြုချက်အသုံးကိုကျွန်တော်ဒီဗီဒီယိုမှာပြပေးပါမယ်။ပထမဆုံးသောအချက်သည် portion control ပါ။ကျွန်တော်တို့အစားအစားပြီဆိုရင်ကျွန်တော်တို့ထမင်းတစ်ပကံလုံးစားမှပိုက်ပြည့်မယ်ဆိုရင်သူ့ရဲ့20ရာခိုင်နှုန်း5ပုံတစ်ပုံကိုဖယ်လိုက်ပါ။နည်းနည်းလေးပိုက်တဲ့မှာဟာတာတာလေးဖြစ်နေရပြီ။ပိုက်ပြည့်ပြီးအရသာခံပြီးပြည့်ကင့်သွားတဲ့အထိမစားပါနဲ့ကျွန်တော်တို့ပုံမှန်စားနေတဲ့ပမာဏရဲ့ 20% 5ပုံတစ်ပုံကိုကျွန်တော်တို့ short ချလိုက်ဖို့လိုပါတယ်။အမှအဟာရကြောင့်အများကြီးသိကြမလို့ဘူးနော် position control လုပ်မယ်စားတဲ့အစာတောက်တွေကိုတဘာဝနဲ့နှီးစက်တဲ့အစိအစံအတိအရွတ်အသားငါးတွေကိုပိုပြူဆက်ပြီးစားမယ်ဒါနံပါတ်1ချက်နံပါတ်2ချက်ဒီလမ်းလျှောက်ခြင်းပြေးခြင်းစပိန်နေခြင်းယောဂလေ့ကျင့်ခြင်းဒါမှမဟုတ်ဝိမာခြင်းမဖြစ်မနေလုပ်ဖို့လိုအပ်ပါတယ်တတိယတစ်ချက်ဒီ hydration ဒီနေ့ခေတ် lifetime မှာတဘာဝတရားကြီးကကျွန်တော်တို့အတွက်မရှိမဖြစ်ပန်းစင်းထားတဲ့အသက်ရှူခြင်းနဲ့ရှေသက်တမနအလုံးပြောတယ်။ရေကိုဝအောင်တကယ်လို့လုံလောက်အောင်ကျွန်တော်တို့တောက်ပါရက်လားမတောက်တဲ့သူတွေများ။နောက်တစ်ချက်ရှင်သန်မှုကအသက်ရှူခြင်းနဲ့ဖြစ်နေတယ်ဆိုရင်ကျွန်တော်တို့အဆုတ်ရဲ့ capacity အပြည့်အသက်ရှူတာမျိုးဒီအဆုတ်ကြီးကိုကျန်းမာအောင်လုပ်တာမျိုးမရှိဘဲနဲ့နှာဖျားလေးနဲ့အသက်ရှူနှာဖျားလေးနဲ့ပြန်ထုတ်နေတာကျွန်တော်တို့မှားယွင်းနေတယ်။အဲ့တော့ပထမတစ်ချက်ဒီ portion control နဲ့ whole food တွေရွေးစားမယ်ဒုတိယတစ်ချက်ဒီကိုယ်လက်လှုပ်ရှားမှုတစ်ခုအနိုင်ဆုံးလမ်းလျှောက်ခြင်းအစားမယ်တတိယတစ်ချက်ဒီရေဝဝတောက်မယ်အသောက်ဝဝရှုမယ်ဒီသုံးချက်ကိုမိတ်ဆွေ3လလောက်ကြည့်ပါမိတ်ဆွေနဲ့မိတ်ဆွေရဲ့မိသားစုကျန်းမာရေးတိုးတက်ကောင်းမွန်လာတာမြင်ရပါလိမ့်မယ်တွေးစရာတူရန် yes လို့မှပြပါကျွန်တော်ခဏလေးဦးပါကျေးဇူးတင်ပါတယ်